အားလုံးမင်္ဂလာပါ။ Audio Wine Song နိုင်မှာကြိုဆိုပါရစေ။ယခုကမှတော့ဆရာကြီးတကောင်ရှင်များရေးသားထားတဲ့ဓာတ်ပုံဆရာလို့အမည်ရတဲ့ဝတ္ထုတို့ဖတ်ပြပေးမှာဖြစ်ပါတယ်။အားပေးနားဆင်ကြပါဦးမြတ်။ကျွန်တော်ရဲ့ Channel မှာစောင်းနှဝတ္ထုဘာသာပြန်ဝတ္ထုနဲ့မြန်မာဝတ္ထုများကိုနေ့စဉ်ဖတ်ပြပေးနေတာဖြစ်လို့ Subscribe မနဲ့ရသေးရင်နှိပ်ထားပေးဖို့တောင်းဆိုပါရစေဗျာ။တပ်ပုံဆရာကျွန်တော်ဒီ1989ခုနှစ်တကူလာထုတ်တကုံစပယ်ရှယ်မဂဇင်းတွင်ညာသိန်းနံဟူသောအမည်ဖြင့်ဝတ္ထုတပုတ်ကိုရေးသားခဲ့ပူသည်ဖြစ်ရာတော်ဝတ္ထုမှာမြမဖြစ်ရှိထောင်ကြီးတစ်ထောင်တွင်ထောင်မင်းသားဖြစ်ခဲ့ပူသူဥပိုးထော်ဆိုသူသည်နှစ်ပေါင်းများစွာအစိုးရတော်၏မင်းပြစ်မင်းတန်ကိုခန်းနေရသည့်အတွင်တွဲကြုံမှတ်သားခဲ့သောအကြောင်းအရာများထဲမှထောက်နှုတ်ချက်များဖြစ်သည့်ဖြစ်တော်ဝတ္ထုကိုဆက်လက်ရေးသားရန်ကြံစည်ခဲ့သော်လည်းအခွင့်အခါမှာတင့်သည့်ဖြစ်ရဆိုင်ထားကြရပေသည်ဖြစ်ကြောင်းအောက်တွင်ရေးသားဖော်ပြရသောအကြောင်းအရာအထောက်ပတ်တိများသည့်လည်းဥပိုးထော်၏မှတ်တမ်းမှထောက်နှုတ်ယူငင်ရသည်ဖြစ်ရာ1989ခုနှစ်တကူးလာသောတကုံးစပယ်ရှယ်မဂဇင်းကိုမဖတ်ရသူတို့အတွက်ဥပိုးထော်ဆိုသူမှာရေးသူမျိုးဝါဖြစ်ကြောင်းကိုအချင်းချုပ်အဖြစ်ဖော်ပြပါရန်ဥပိုးထော်မှာဇာတိအဖြစ်ရွှေဘုံနှင့်မကြီးတုံရွာသားဖြစ်၍မြမစာပေကျမ်းဂန်များကိုအတော်တန်လေ့လာသင်ကြားခဲ့ဖို့လေသည်၎င်း၏အပန်းနှင့်အကိုတို့မှာ1949ခုနှစ်တွင်အရှင်သီဘောဘုရင်မင်းမြတ်အားအင်္ဂလိပ်အစိုးရမင်းတို့ကလက်ရသိမ့်ပိုက်စဉ်တန်းပြီမငြိမ်မသက်ရှိသည့်အတွင်တပုံမှုဖြင့်အသက်ဆုံးရှုံးခြင်းကိုခံရပြီးနောက်ဥပိုးထမမိမိဖခင်နှင့်အကိုတို့အတွက်အင်္ဂလိပ်အစိုးရတို့ဘောက်တွင်များစွာစိတ်နာခဲ့သည့်အလျောက်ရိုးသားဖြောင့်မတ်စွာရှာဖွေစားတော့ခြင်းကိုမပြုမှု၍တိုက်ခိုက်လူရချင်းဖြစ်တာလည်းအသက်မွေးမြူနေထိုင်ခဲ့လေ၏တောင်းဝန်ဓမြဖြစ်ဖြစ်3နှစ်တကြုံးတွင်25နှစ်မြန်းချံထောင်တွင်9နှစ်အဲဆိုင်ထောင်တွင်2နှစ်ရန်ကုန်ထောင်တွင်တစ်နှစ်မြကြာခံခဲ့ရသည့်ဖြစ်ရာဥပိုးထောင်မှာထောင်သက်ရှိပြီးလျင်ထောင်ဤဝါသည်ဖြစ်သောကြောင့်လူမိုက်တော်မြည်သည်မိမိထက်ပို၍မိုက်သူကိုတွေးရသောအခါအရှုံးပေးတတ်ကြသဖြင့်ဥပိုးထောင်မှာမိုက်တော်သူတို့တွင်အမိုက်ဆုံးတတိကောင်းသောသူတို့တွင်တတိအကောင်းဆုံးဖြစ်ရကနောက်ဆုံး၌ထောင်သားတို့တွင်ဘရင်ဖြစ်သောထောင်မင်းသားဖြစ်ကိုရရှိခဲ့လေသည်။ဥပိုးထမရင်းကဲ့သို့ထောင်မင်းသားဖြစ်ဖြစ်နေ့စဉ်အလောက်ကျန်းကိုအလင်းမလုပ်ရပဲထောင်သားများပေါ်တွင်စီမံခန့်ခွဲရခြင်းထောင်မှုကကူညီရခြင်းထောင်စင်းများကိုကြိရှိကင်တွယ်ရခြင်းစသောအလုပ်တို့ကိုသာပြုလုပ်ဆောင်ရွက်ရသဖြင့်အလက်ခွင့်ကိုလည်းအတော်တန်ရရှိသည့်လျောက်သူစံသောအကျံစီတစ်ခုသည်ဖြစ်ပေါ်၍လာခဲ့ရာအောက်ပါအတိုင်းဖြစ်လေသည်ဥပိုးထမကျွန်တော်တို့ရေးသားဖော်ပြခဲ့ပြီးသည့်အတိုင်းငယ်စဉ်ကမြမစာပေကျမ်းဂန်များနှင့်တကွဘုသူတအစရှိသောအတွေ့အမြင်များကိုများစွာဝါသနာပါသေးလျက်လူစုံလူမိုက်တော်ပေါင်းများတို့၏အပြုမူခိုးပုံမှတ်ပုံတိုက်ခိုက်ပုံတို့ကိုတစစမေးမြန်းပြီးလျင်ရေးသားမှတ်ယူခဲ့ရာဤကဲ့သို့မှတ်သားခြင်းမှာမည်သူတို့တယောက်တွက်မြမဟုတ်ဟု၍မိမိဝါသနာအလိုဆန္ဒအတိုင်းပြုလုပ်ခြင်းများသာဖြစ်လေသည်လူတို့မည်သည်မိမိတို့ပြုလုပ်ခဲ့သောမကောင်းမှုများကို၎င်းတသက်ပတ်လုံးမိမိတို့လှုပ်ဝဲ၍လာသောအရာများကို၎င်းတသက်ပတ်လုံးမသုံးမစားရဘဲစုဆောင်းလာခဲ့သောပစ္စည်းတို့ကိုမြုပ်နှံကွယ်ဝဲ၍ထားရာရက်ကို၎င်းသိရမည်ဆက်ဆဲ၌အမှန်ကန်ကိုအလုံးစုံလှစ်ဟ၍ပြောဆိုတက်ခတ်ကြသည်ဖြစ်ရာဥပိုးထော်မှာကျိုးဖြစ်တံကိုခံ၍တွားရရှာသူများထံမှမှန်ကန်သောဖြစ်ဖြစ်များကိုများစွာရရှိခဲ့လေသည်ဥမာဆိုသောအစိုးရကိုစိတ်နှံသဖြင့်ဘူးကွက်နေသောသူများပင်လျင်ဥပိုးထော်ကတတစိတ်စုံစမ်းမေးမြန်းသောခါ၌မူဟုတ်တိုင်းမှန်ရာကိုဖွင့်ဟပြောဆိုတတ်ကြလေသည်သို့ဖြစ်၍အောက်တွင်ရေးသားလက်တန်သောဝတ္ထုမှာဥပိုးထော်၏မှတ်တမ်းတွင်ပါရှိသဖြင့်၎င်းထံမှတစ်ဆင့်ကြားသိရသည့်အတိုင်းရေးသားဖော်ပြလိုက်ရခြင်းဖြစ်ပါကြောင်းကျွန်တော်ဒီရန်ကုန်ထောင်၌အကျဉ်းခံရရှိစဉ်တနေ့တနေ့ထောင်မှုကြီးအလုတ်တိုက်တွင်အကျဉ်းထောင်တွင်ကျင်းတန်းအပြစ်ပေးခံရသောသူများ၏စင်းကိုကြိရှုစစ်ဆေးလျက်ရှိရာထောင်မှုကလေးတစ်ယောက်သည်ဝင်လာ၍မောင်စိမ်းမဆိုသူအကျဉ်းသမားလူမမတစ်ယောက်သည်ကျွန်ုပ်နှင့်တွေ့လို့ကြောင်းပြောသည်နှင့်ကျွန်ုပ်လည်းထောင်မှုကြီးတန်အခွင့်တောင်းပြီးလျင်၎င်းအားတွေ့ဆုံရန်လိုက်ပါသွားခဲ့လေ၏မောင်စိမ်းမ၏အခန်းသို့ရောက်လျင်မောင်စိမ်းမမှတဒါကုပ်ပြတစ်ခုဝတွင်များစွာချောင်းဆူလျက်ရှိလျာ၎င်း၏အသားတို့မှလည်း၎
အနှွဲကဲ့သို့ဝါပြီးလျင်မျက်လုံးတို့မှလည်းအတွင်းသို့များစွာခြိုက်ဝင်လျက်ရှိသည်ကိုတွေ့ရလေ၏၎င်း၏ရုပ်လက္ခဏာကိုကြည့်ချင်းဖြင့်လည်းမောင်စိမ့်မမဤလူပြည်တွင်တာရှည်စွာနေရတော့မည်မဟုတ်ပဲမကြမီပင်အသက်၏စည်းစိမ်ကိုစွန့်ခွာ၍သွားရတော့မည်အကြောင်းကိုသိရလေ၏များစွာချောင်းဆိုးလျက်ရှိနေပြီးနောက်ရေတခွက်ကိုတောက်ပြီးလျင်လောစွာမောပန်းလာသည့်လက္ခဏာဖြင့်ဥပိုးထော်မှတ်တယ်ဗျဟုတ်ပါတယ်ဗျခမည်းတော်တွေ့ကျင်နေဆိုလို့လာခဲ့တယ်ကျေးဇူးတင်ပါတယ်ဗျဒီလိုဂယူးဆိုင်ပြီးချက်ချင်းလိုက်လာတယ်ဆိုတာနာနဲ့ဥပိုးထော်ကျုပ်ကတော့လူပြည်မှာကြာကြာမနေရတော့ဘူးဗျဒီချောင်းဆိုးသွေးပါယောဂနဲ့ပဲသွားရတော့မှာပဲနေပါဦးခမည်းဆေးရုံကိုတက်နေရသေးတယ်မဟုတ်လားဟုတ်တယ်ထောင်ဆဲရုံမှာအရက်20ကျော်လောက်နေခဲ့ရတယ်ဒါဖြစ်ဘာပြုလို့ပြန်လာရသလဲဗျကျုပ်ကိုချုပ်သေးမှသိလို့အသေးခင်ခမားနဲ့တွေ့ပြီးကျုပ်အဖြစ်အပျက်တွေကိုဝန်ခံခြင်းလို့ကဲနားလည်ပြီလားအော်ဒီလိုပေါ့ဗျပေါင်နှဲတဲ့လူတွေအဖြစ်အပျက်တွေကိုခမားစုဆောင်းပြီးနေရလို့ကြောက်ကြတယ်ဟုတ်တယ်ဘယ်လိုသဘောနဲ့ဒီလိုစုဆောင်းတာလဲဗျဝါသနာပါလို့လောက်တာပါကိုစိမ့်မန်ရဲ့ဘယ်အတွက်ဘယ်လိုများရည်ရွယ်ချက်မရှိပါဘူးထောင်ထဲမှာဆိုတော့ခမားသိတဲ့အတိုင်းတော်တော်ကလေးလူစုံနေဗျအထက်နေရလူလည်းရှိတယ်အောက်မြို့ကြီးရွာကလူများလည်းရှိတယ်သဆန်းပြပြအဖြစ်ပြက်တွေကိုတွေ့ကြုံခဲ့တဲ့လူများလည်းရှိတယ်ဒါတော့သူတို့ကိုတစားတစထောင်ထမ်းမေးမြန်းမယ်ဆိုရင်ကျုပ်လိုချင်တဲ့အချက်တွေရပြီးကျုပ်မှာဗဟုသုတအမတန်တိုးတယ်ဗျဥပုထောခမားအမတန်ညံသွားတဲ့လူတစ်ယောက်ပဲဗျဒီเจ้าတွေချာနဲ့ကျုံလည်းပဲအသေးခင်ဖွင့်ပြီးပြောခဲ့ချင်တာကလေးတစ်ခုရှိနေတော့ခမားကိုအခေါ်လွတ်ရတာပဲပြု။တန်ခိုင်းကျုပ်ဖြစ်ဖြစ်ကလေးတစိတ်နားထောင်သမ်းများ။ဒီအရွေခမားကိုပြန်ပြောပြီးခဲ့လို့ရှင်ကျုပ်အသက်ဖြောင်းဖြောင်းထွက်ကောင်းပါရဲ့ဗျာ။ဟုတ်ပြောပြီးနောက်အောင်စိမ့်မန်းသည်၎င်း၏အရာခေါင်းများအောက်တွင်ကျဉ်လက်တိတ်သေးစွာဖွဲ့ပြထားသောစာရွက်ငယ်နှွေးကိုထုတ်၍ပြလျက်၎င်းစာရွက်အနက်တခုသောစာရွက်မှာမြေပုံနှင့်တရံတူ၍၎င်း၏အစွန်၌လည်းအဝေးကွာခရီးကိုတင်းလိပ်ဖန်များဖြင့်စကေးလုပ်၍အသေးချာပြထားသည့်ပြင်တခုသောနေရာတွင်မင်းဤဖြင့်ချက်ချေခတ်၍ထားသောနေရာတစ်ခုလည်းပါရှိသေးသည်အခြားစာရွက်တွေကမိမတစ်ယောက်သည်ပန်းများကိုဝေဝေးဆဆပန်းစင်လျက်တစ်ပင်ကြီးတစ်ခုမှကြားလျက်ရှိသောနွယ်ကြိုးများကိုတန်းစီလျက်ရှိစဉ်ရိုက်ကူးထားသောဓာတ်ပုံတစ်ခုဖြစ်၍နှစ်ပေါင်းတော်ကြာသိမ်းထားသည့်လက္ခဏာဖြင့်လွန်စွာဝင်ဟောင်းနှမ်းလျက်ရှိတော်လဲမျက်နှာပုံမှန်မှာထင်ရှားလျက်ရှိရာက၎င်း၏ကိုယ်ငါရုပ်ကိုချီးရှုခြင်းဖြင့်အတော်တန်ချောမောလှပသောတငယ်မလေးတစ်ယောက်ဖြစ်ကြောင်းကိုသိရှိရလေသည်ဥဟုတ်တော်ကျုံရှိရဲ့နောက်ကိုကျုပ်အတွက်ကုသိုလ်ကောင်းမှုတစ်ခုခုပြုရမယ်ဆိုရင်ပြုနိုင်မှာမလားကျုံလက်ခမားလိုပဲထောင်နှမ်းဆန်နေရတဲ့လူတစ်ယောက်ဘယ်မှာကုသိုလ်ကောင်းမှုကိုသတိရနိုင်မှာမလဲကိုစိမ့်မသာကိုပြောတာမဟုတ်ပါဘူးဗျ။ထောင်ကားလုတ်တဲ့ခါကိုပြောတာပါ။ကုသိုလ်ကောင်းမှုလောက်ရမယ်ဆိုရလဲတခြားသူပစ္စည်းနဲ့လောက်ရမှာမဟုတ်ပါဘူး။ကျုပ်ပစ္စည်းနဲ့ပါ။ဒါလို့ဆိုရင်လောက်နိုင်ချေရဲ့ဗျာ။ gain ဘူးတော့ကျုပ်ဖွင့်ပြီးပြောတော့မှာနော်။ကျုပ်မှာပစ္စည်းများမြုပ်နှံပြီးတားခဲ့တဲ့နေရာတစ်ခုရှိတယ်ဗျ။ဒီနေရာခမားလက်ထက်ရမြေပုံမှာပဲ။ဒီတော့ကျုပ်သေပြီးရဲ့နောက်ခမားထောင်ကားလုတ်တဲ့ခါမှာကျုပ်မြေပုံမှာပါတဲ့အတိုင်းဥစ္စာပစ္စည်းများကိုတူးဖော်ပြီးတဝက်ကိုခမားယူကြံတဲ့တဝက်ကိုလှူဒန်းပြီးကျုပ်အတွက်အမြတ်တမ်းဝေမကောင်းဘူးလားဘယ်နဲ့လဲဥပ္ပတော်သဘောကျပြီမဟုတ်လားကောင်းပါပြီဗျကျုပ်အတွက်မရချင်နေပါစေခမားပြောတဲ့အတိုင်းကျုပ်ဆောင်ရွက်ပါမယ်ဒီလိုလဲမဟုတ်ဘူးဗျခမားဒုက္ခခံရတဲ့အတွက်ခမားတဝက်ဆိုင်နေလို့ကျုပ်ယူဆတယ်ကျုပ်မှာခမားပြင်ပေးစရာသာသမီလည်းမရှိဘူးဗျမရလည်းမရှိဘူးဗျဆွေမျိုးညာတိဆိုလို့လည်းမရှိဘူးဒါတော့မြကြီးဩစာဖြစ်ခံမဲ့တူတူတဝက်ကိုကုသိုလ်ကောင်းမှုလုပ်တဝက်ကိုကိုနဲ့ခင်မင်တဲ့လူကိုပေးတဲနေရာကြတယ်ဗျကဲမြသဘောတူရမဟုတ်လားဒါဖြစ်လဲကောင်းမှာပြီဗျနေပေါ့ဒီတပ်ပုံចောင်းကောတော်ပြောတော့သူចောင်းလဲပါပါလိမ့်မယ်ဗျအရင်မလိုပါနဲ့អូនဟုတ်ပြောပြီးနောက်အောင်စိမ်မန်းသည်ပြင်းစွာချောင်းဆိုးပြီးလျှင်သွေးတစ်ပွဲနှစ်ပွဲမြန်အံပြီးနောက်အောက်ပါချောင်းရများကိုပြောပြသည်ဖြစ်ပါသော။မောင်စိမ်မန်းနှင့်ဥပိုးထော်တို့သည်ရန်ကုန်ထောင်ကြီးတွင်တယောက်နှင့်တယောက်အသေးကျွမ်းမဖြစ်မီနှစ်ပေါင်း20ကျော်ခန်းလောက်တွင်အလွန်ပူပိုက်သော
တကူသောတကူလာညာနေနေဝင်ဤတရောချင်းလောင်၌ပြည်မျိုးဤတောင်ဖြာယခုမင်းကြီးတောင်ဟုခေါ်သောတောင်ကြီးအနီးယခုမင်းကြီးတောင်ဟုခေါ်သောတောင်ကြီးအနီးတကူသောဝန်းချံကြီးခြံစည်းရိုးနီး၌အသက်20ခန်းရှိယောက်ျားပြို့တစ်ယောက်နှင့်အသက်16နှစ်ခန့်ရှိမိန်းမပြို့လေးတစ်ယောက်တို့သည်ချစ်ခင်ရင်းနှီးစွာသမီးရေးစားတို့ဘာဝစကနောပြောဆိုလျက်ရှိကြကုန်၏တို့ရက်သည်ကအစိုးရအရာရှိချင်းများပင်စင်အငိမ့်စားအရာရှိတို့၏နေထိုင်ရာရက်ခွက်ဖြစ်သည့်ဖြင့်ဝင်းချံတို့မှလည်းလွန်စွာဝင်ကျယ်ဝန်းလာသည်နှင့်တိုင်နှင့်တိုင်မှအတော်ဝင်ကွာဝေးလျက်ရှိသည့်ဖြင့်ခြံတွင်းတို့၌လည်းထူထပ်သောသစ်ပင်အုံများသည်ကောင်းကင်မှထီဝံမိုးကာစကတ်သို့ရှိရကချစ်ခင်သောသမီးအစားတို့မှလွတ်လပ်စွာစကားပြောဆိုခွင့်ကိုရရှိလေ၏။ယောက်ျားကလေးမှအသက်20ခန်းများသာရှိတော်လဲအလွန်ထွားချိုင်းတန်မာဟန်လက္ခဏာရှိ၍အသားမှာခန့်ညို့ရှိလျက်မန်းနက်သောစပင်တို့မှဘိုင်းဆက်၍ပုံပန်းချလာသောဦးကောင်းကိုကန်စာဆင်၍ထားရစကတ်သို့ရှိလေရာ။တောက်ပကြည်လင်သောမျက်လုံးတို့မှထိုသူ၏တတ္တိကိုပြပစ်စကတ်သို့ဖြက်လက်စွာတောက်ပလျက်ရှိရကလူတို့၏ရဲစွမ်းတတိနှင့်၎င်းတို့၏စိတ်တော်ကိုအများအဖြစ်သပင်နှင့်မျက်လုံးတို့၌ထင်ရှားစွာတွေ့မြင်နိုင်လေသည်ချွေ၍စောင်းသောမျက်လုံးတို့မှာဝရုံးမဖြောင့်သောစိတ်နှင့်ကောက်ကျစ်ခြင်းကိုပြ၍ကြည်လင်ဝိုင်းဆန်း၍တဖြက်ဖြက်တောင်းလျက်ရှိသောမျက်လုံးတို့မှာရဲစွမ်းတတိနှင့်ရိုးဖြောင့်ခြင်းကိုပြလေသည်မိန်းကလေးမှာပင်စင်ငယ်စားဝန်တော်မင်းတို့၏တူဦးရဲသောသမီးဖြစ်လေရာ၎င်းတို့နှင့်ဦးမှာတိတ်တဆိတ်ချစ်ချိုင်လျက်ရှိရကတငယ်မှလည်းမိဘများမှထိုတငယ်နှင့်သဘောမကျဘဲမိမိတို့၏တယောက်ထဲသောသမီးအားမိမိတို့သဘောနှစ်ချက်ရာယောက်ျားကိုရွေးချယ်၍နေရာချထားမည်ကြံစည်စကူးလျက်ရှိသည့်အတွင်ထိုတငယ်နှင့်ကလေးချင်းပါဝတိတ်တဆိတ်ချစ်ချိုင်နေခြင်းဖြစ်လေသည်ထိုတငယ်ကမောင်စိမ်းမံမံဖြစ်၍မောင်စိမ်းမံမှာအထက်မြို့ကျွေးရွာမှမိမျိုးတို့လာရောက်ကပညာသင်ကြားနေသူတယောက်ဖြစ်ရာအင်္ဂလိပ်ကျောင်းတွင်သင်ကြားရသောဘာသာမျိုးမျိုးထက်ဓာတ်ပုံရိုက်ကိုခြင်းအတက်ကိုဝါသနာထောင်ငဲ့သည့်လျောက်၎င်းတက်ကိုများစွာလေ့ကျင့်စီးပူးလျက်ရှိခဲ့လေ၏လူတို့မည်သည်မိမိတို့ကျိုင်းနှစ်သက်ရာဝါသနာထုံရာပညာရများကိုလိုက်လံရှောက်ပယ်စုဆောင်းသောအခါအခြားပညာများထက်ထူးကဲတာလွန်လျက်ရှိရကမောင်စိမ်းမမကျောင်းသားဘွားနှင့်ပင်ဓာတ်ပုံရိုက်ကိုခြင်းအတက်ပညာကိုအတော်တန်တက်မြောက်လေ၏တို့ပြည့်၍မောင်စိမန်သည်အင်းလိုက်စာကိုလည်းတက်မြောက်စေဖြစ်ရကအနောက်နိုင်ငံမှတပ်ပုံတစ်တန်ကလေးမှနာယီဆက်ဖြစ်ပြုလုပ်၍ထားသဖြင့်တို့နာယီဆက်တန်ဘက်ကိုတော်ပွေး၍ထားသောအခါမိမိအလိုရှိသောချိန်၌မိမိအလိုရှိသည့်အတိုင်းချိန်တွေထားရရန်နိုင်ရှိသောအရာဝတ္ထုများကိုလူဤလက်ဖြင့်မပြုပြင်ရဘဲအလိုလျောက်ပုံရိုက်ပြီးလျှင်ပိတ်၍သွားလေ၏မောင်စိမန်မှာတို့ဓာတ်ပုံတစ်တန်ငယ်ကိုရရွေးပြီးကာသာဖြစ်သည့်အတိုင်းစမ်းသပ်ရယူရန်ကြိုးစားလျက်ရှိလေ။တစ်သူနှုတ်တို့သည်စက်ငင်သောတစ်ပင်အုံငယ်တစ်ခုအောက်တွင်ချစ်တင်းစကားပြောချပြီးနောက်ယောက်ျားပြော။ဘယ်နဲ့လဲခင်။မောင်ပြောတာသဘောကျပြီမဟုတ်လား။အချိန်နှောဖြစ်မှန်ပါစေနော်။သိတာချပါမောင်ရဲ့။မောင်မာတဲ့အတိုင်းတုံးကိုတုံးကခေါက်လိုက်ရင်ခင်အိမ်မော်ကဆင်းငင်မယ်မောင်ရဲ့။တို့ချိန်၌နေမင်းသည်ပြာရီမြည်အနာဖက်ရှိတောင်းလန်တွင်လောင်းလောင်းကွယ်ပြေးသွားပြီဖြစ်၍တယောက်မျက်နှာကိုတယောက်ချေရှု၍အားမရနိုင်သောသမီးစားနှစ်ယောက်အားခွဲခွာရန်ထိမ့်မတ်ကိုပြလေ၏မမပြိုသည်မမိ၏ရှေ့၌ဖြစ်လက်တန့်သောကံကြမ္မာကိုမသိရှာဘဲယောက်ျားပြိုအားလက်ပြကသစ်ပင်အုပ်တွင်ပျောက်ကွယ်၍သွားလေ၏မောင်စိမ်မှန်၌ထိုကအကြံတစ်ခုသည်ဖြစ်ပေါ်၍လာခဲ့လေရာထိုကြံသည်ကအခြားမဟုတ်ညမချမီကမာယူထားရှိခဲ့သောဓာတ်ပုံတစ်တငယ်ကိုခြုံတစ်ခုတွင်ဝှက်ထားပြီးလျှင်မိမိတို့လက်ပြနက်နက်ဆော့ဆော့ချင်းဆူတွေ့ဆုံရမည့်အချိန်နှင့်ကပ်ပြီးလျှင်တံပတ်ကိုတော်ပေးလျက်တွေ့ဆုံစကားပြောဆိုရမည့်နေရာကိုသေချာကြားနာစွာချိန်တွင်ပြီးလျှင်ဓာတ်ပုံတစ်တကိုထည့်၍ထားခဲ့ပြီးနောက်တခါဖြစ်နေရာကျတာပဲမက်ခင်စိန်တယောက်ကဖြစ်ဓာတ်ပုံကိုမြင်ရရင်သိပ်ပြီးအံ့ဩတော့မှာပဲဟုတ်တယောက်ထဲရင်ရွတ်ပြောဆိုကဓာတ်ပုံတစ်တကိုနေရာတကျစစင်၍ထားခဲ့ပြီးတော့လင်းမြန်စွာထွက်ခဲ့လေ။မောင်စိမ်းမန်ထွက်ပြေမသွားမီအစိုးရအမှုတန်းပလိတ်သားနှင့်ပုံတရန်တူသောလူတစ်ယောက်သည်မောင်စိမ်းမန်နှင့်မက်ခင်စိန်စကားပြောနေသောတစ်ပင်အုပ်ကလေး၏နောက်ချုံငယ်တစ်ခုမှဒီတစ်ခါမှမကောရင်ဘယ်တော့မှမကောဘူးဟဲ့
အခွင့်ကြုံတဲ့အခါယောက်ျားဆိုတာစုံလိုက်မှပဲသင်္ကရတိ100ကျော်တဲ့ငွေရ2000နဲ့ပြေဖို့တော့ဒီတစ်ချက်မှမခေါ်ရင်ဘယ်တော့မှဒီအသက်မှာချမ်းသာမှာမဟုတ်ဘူးဟုတ်ဘန်းသာအားရရှိသည့်ဟန်ဖြစ်မိမိတကိုယ်တည်းပြောဆိုကခြေသမကြအောင်တောဘက်သို့ထွက်သွားနေသူတို့ပြောဆိုသွားသောစကားများကိုမောင်စိမ်မန်ကကြားလိုက်ရပါမူရှစ်တွင်ရေးသားအပ်သောဘေးဥပ္ပတ်ကြီးသည်ဖြစ်ပြနိုင်မည်မဟုတ်ချေမောင်စိမ်မန်သည်ထိုည၌ကောင်းမွန်စွာမအိပ်နိုင်ပဲအလွန်ရှည်လျားသည်ဟုထင်မှတ်ရသောညအချိန်ကိုအပြစ်တင်ကရှိနေကြလေ။လက်ပြနနက်စောစောတွင်မခင်ဆိုင်အားခေါ်ယူ၍ပြည်မနနက်9နာရီတွင်မဲမှုတင်မောင်လေးဖြင့်သွားရမည့်ခရီးကိုစေကူးကရှိလျာအတော်ပင်ညနေ၍အနက်3နာရီထိုးပြီးသည့်တိုင်အောင်တရေးမြအိပ်မပျော်နိုင်မဲရှိရကလူတို့မြည်သည်မျော်လင့်ဆောင်တိုင်းရန်တစုံတစ်ခုရှိသောအခါထိုအချိန်တွင်မရောက်မချင်းအချိန်သည်လေးလွန်းလာသည်ဟု၍၎င်းချမ်းသာဒုက္ခနှင့်တွဲကြုံခံစားရသောအခါမြေမြပင်ကာလရှည်ကြတော့လေထိုအချိန်သည်မြန်လွန်းလာသည်ဟု၍၎င်းထင်တတ်ကြစမဲဖြစ်ရကမောင်စိမ်မာထိုညမှာပင်ခါတိုင်းညများထက်ပုံမရှင်လျောက်သည်ဟုမှတ်ထင်ကြလေ၏ဤကဲ့သို့မရေးဆက်နိုင်မဲဆောင်းလန်းလျက်ရှိကြရာနနက်9နာရီအချိန်သို့ရောက်လာတော့မိကနဲအိပ်ပျော်သွားပြီးနောက်မျက်စိများကိုဖွင့်ပြကြည့်လိုက်ရာမိုးဆန်ဆန်လင်းနေကြောင်းတွေ့ရသည်နှင့်လက်ဆွဲတည်းအိတ်ကိုဆွဲကမြေထားတစ်စီးဖြင့်ဆယ်သူရက်ကွက်သို့ထွက်ခံလေ၏တွေ့ရသည်ဖြင့်ရကလူများသည်ပူအိုက်လုံး၍ညာဦးရန်၌ကောင်းမွန်စွာအိပ်ဆက်ကြကုန်လျက်မခင်စိန်နေသောအိမ်ဤဝန်းချံဘေးသို့ရောက်သောအခါအိမ်နေချင်းများမှအိမ်ယာမမထားကြသေးပဲလူသွားလူလာတို့မှပြက်စဲလျက်ပင်ရှိနေသေးလေ၏တပြင့်အုံဤသို့ရောက်သည်နှင့်ပြိုင်နှင့်မောင်စိမ်မန်မှာတနတ်ထိမှန်တကဲ့သို့ဖြစ်၍သွားလေ၏အဘဲကြောင့်ဤဟုမူမခင်စိန်၏အလောင်းမှာတစ်တုံးမောက်တွင်ခါတပိုင်းတင်လျက်ရှိရာရင်ဝတွင်ဆိုင်လျက်ရှိသောတမျောင်းမှာအတဲကိုထုတ်ချင်းခတ်ဖောက်ရည်သွားပြီးတကယ်တော့ချောင်းလမခန့်ရှိရသွားသည်လက်ကင်တို့ရောက်အောင်မင်းမြုပ်ဝင်လင်းရရှိလေ၏ပြူစင်ချောင်းွယ်သောပိုးတော့အညီကလေးမှာသွေးဖြစ်လျှော့၍ထားပြီးတကယ်တော့ချမ်းချင်းနီလေးရရှိလေရာမြုပ်ဝင်လင်းရရှိသောဓမြောင်၏လက်ကင်ကိုလက်နှစ်ဖက်ဖြင့်စုပ်ကင်ကတေဆုံးနေသည်ကိုတွေ့ရလေ၏မောင်စိမ်းမန်းသည်အယူပမာစောက်တီရမရပဲအလောင်းကိုပြေး၍ဖက်ကလုံးရည်လေချင်းဆိုင်ရဲ့အော်ငါ့ကူကမိုက်ပါတယ်လေဒီမျက်စိရလဲဒီကနေ့မှဖွင့်မရအောင်ဖြစ်ပြီးနနက်ဆောဆောမှပဲအိပ်ပျော်ပြီးသွားရသေးတဲ့မောင်စိမ်းမန်းသည်သတိတရားလွတ်ကင်း၍သွားပြီးတကဲ့သို့မိမိမြေကဲ့သို့ပြုလုံနေသည်ကိုမျှမသိရှာပဲမိမိ၏စပင်များကိုဆွဲခြင်းအသားကိုလက်သည်းဖြင့်ကုပ်ဖက်ခြင်းလေကိုအချင်းချင်းအတန်တန်လက်သည်းဖြင့်ထိုးခြင်းမိမိ၏ကိုယ်ကိုမြေပေါ်သို့ပြန်လည်၍လူလိမ်ချင်းကိုပြုရှာလေ၏၎င်းနောက်အတန်ငယ်တရေရ၍လာပြီးနှင့်အဲတေပြီးတူတူတော့မထူပါဘူးနှုတ်ပေမဲ့ငါဤသားကိုတတ်တဲ့သူကိုတော့ကွာမဆုံးမချင်းရှာရသေးတာပေါ့ဟုတ်ဖုံများကိုခါ၍ထကအလောင်းနှင်း၌ကြီးစုရှောက်ပေသောအခါအလွန်တုံးသောဖနှက်ဖြင့်နင်းသွားဟန်ရှိသောခြေရာကြီးတစ်ခုကို၎င်းဂက်ဇလွန်ဖြင့်အစိုးရပလိအမှုတမ်းများ၏အင်ဂျင်တွင်တက်ဆင်လေးရှိသောဘီဘီအမတ်သားပါရှိသောစလုံးတက်ခဲတစိတ်လေးတစ်ခုသည်ခြေဖြစ်နင်းမိ၍လိန်ကောက်နေသည်ကို၎င်းတွေ့မြင်ရလေ၏ဒုက္ခနာ၌မခင်စိန်တို့နေသောအင်ကြီးပေါ်မှစူညာသောအတံများကို၎င်းပေယောရီမြစ်ပမှတင်းမောင်းငယ်တစ်စင်း၏အဝေါအတံကို၎င်းတောင်ကပန်းစီမှချက်တော်တံကို၎င်းအပြိုင်နှင့်ဆယ်ယောက်ခန့်မြသောယောက်ျားမိန်းမတို့သည်မိမိကိုယ်ကိုဝိုင်းဖန်းကဖန်းသေးချုံနှောင်လေးရဲ့ဒီကောင်မဲဟာဒီကောင်မတက်ရင်ဘသူမျက်မတက်ဘူးဖန်းနေရခွေးမသားသို့တော်တံများကိုကြားရလေသည်မောင်စိမ်းမမဂျိုးချောင်းကိုမြပြောရန်အချိန်မရပဲဌာနသို့ပို့ခြင်းကိုခံရလေရာလမ်းတစ်ချောင်းလုံး၌လူများသည်ဖန်း၍လာသောရသွေးကောင်ကိုတနာသည့်လက္ခဏာဖြင့်အချို့မိမများသည်လည်းစောက်တက်ခါတငယ်မြင်မှုပါလေရုပ်ကလေးကတနာကမနဲ့သူတတ်မှန်မဟုတ်ပါဘူးဖယားတခြားမလို့လွတ်ပါစေတော့ဟုတ်အာအော်တော့မျက်နှာထားဖြစ်ကြည့်ကကြံရဲခဲကြလေသည်ဒီနေရာတို့ရောက်ရင်အကျဉ်းသားမောင်စိမ်းမန်းသည်ပြင်းစွာချောင်းဆိုးပြီးနောက်မောလိုက်တာဦးဖို့ထောင်ရဲ့တစိတ်ကလေးပြန်မယုံမသိကျုပ်ရင်ကိုလက်ကလေးနဲ့တစိတ်တူစမ်းမှာဗျခ
ခဖြစ်ဖြစ်ပြောမှာပေါ့ဗျ။ဒါနဲ့ကြက်ကိုလူတက်မှုနဲ့ဖမ်းအစိုးရရှိနေရလဲဝန်တော်ကြီးတယောက်ရဲ့သမီးမှုဆိုတော့အမတန်ပဲကြိုးစားပြီးဓမြောင်ကိုလည်းကျုံနားမှာတွေ့တယ်။ကျုံမျက်နှာမှာလည်းကုတ်ဖက်ရံတွေ့တယ်။သွေးစသွေးနာလည်းကုတ်အင်းကြီးမှာတွေ့တယ်။သူတို့ချင်းအချင်းချက်ပေးပြီးလို့သာဒီတငယ်မလေးဟာနက်နက်ဆောဆောဒီချိန်ခါမှာရောက်လာရတယ်။ရောက်လာတော့လဝတ်လက်စားတွေကိုယူတော်ရမှခွက်ထားပြီးဒီတငယ်မလေးကိုတပ်ပြဟန်လက္ခဏာရှိတဲ့အကြောင်းရှောင်လဲတော်ဝဗျ။ဒီတော့ဆက်ရှင်တရားသူကြီးလည်းအတော်ကြာစဉ်းစားပြီးကျုပ်ကိုမောင်မင်းတက်တက်ပြအောင်လားမေးတာကိုဥပုသ်ထားရဲ့။ဩကျုပ်တခုမေးစရာကျန်နေတယ်။ဟိုနေ့နေ့ကခြုံညားထဲမှာခမည်းဝတ်ပြီးထားခဲ့တယ်ဆိုတော့ဓပ်ပုံတက်တာကလေးအကြောင်းကရောဗျ။ပြောပါမယ်ဗျာ။ဒီဓပ်ပုံတက်တာကလေးကယ်ဝေလို့ကျုပ်အသက်ချမ်းသာရာရပါတာပေါ့ဥထောင်ရဲ့။နောက်မဟုတ်ရင်ကြိုးချပြီးအခုနောက်ရှိရင်အရိုးတောင်ဆွေးပြီးမဟုတ်လားဗျ။တဲကန်ကောင်းတဲ့လူပဲဗျ။ပြောသမအောင်။ဒီကကျုပ်ဟာဓပ်ပုံဘက်မှာအလုံးဝါသနာပါတိလျောက်ဓပ်ပုံရိုက်ချင်းတွင်ကျွမ်းကျင်ကြောင်းလူတတ်မှုမဖြစ်ပွားမီတနည်းကအလိုလျောက်ဓပ်ပုံရယူနိုင်သောကြည်ဆောင်တပ်ပုံတစ်တာကလေးတစ်ခုကိုယခုလူတက်မှုဖြစ်ပွားသောနေရာဤနောက်ဆယ်ပေခန့်กว่าခြုံငွေတွင်ဝှက်၍ထားခဲ့ကြောင်းတပ်ပုံတစ်တာ၏အကြောင်းကိုယခုစစ်စဲမိနေမှသာလျှင်အမှန်ရပြီပြောဆိုခြင်းဖြစ်ရာအခြားတသိမပေးနိုင်တော့လဲတပ်ပုံတစ်တာကိုတတ်သိဖြစ်ဖြစ်ခေါ်လိုကြောင်းဤကဲ့သို့တပ်ပုံတစ်တာကလေးဝတ်ထားသည်ကိုမိမိမှတပါမြေသူတူတယောက်မျှမသိသောကြောင့်ယခုပင်လျှင်တွားရောက်ရှာဖွေကတွေ့လိမ့်မည်ဖြစ်ကြောင်းတေးရမယ်တေးရညာတော်လဲမသေးမီထိုတပ်ပုံတစ်တာတွင်ပါရှိသောတပ်ပုံကိုချစ်ပြီးမှတေးရလျင်စိတ်ချနေကြောင်းအခင်ဆိုင်အားတက်၍ပစ္စည်းများကိုယူသည်ဟုယူဆခြင်းမှလည်းအကံ၍ပစ္စည်းလက်ဝတ်လက်စားများကိုယူခဲ့ပါလျင်သွားရောက်ဝက်ကွက်၍ထားရန်အချိန်မရှိကြောင်း၎င်းပြင်စဉ်းစားရန်တစ်ချက်မှလည်းမခင်ဆိုင်သည်မိမိအလွန်ဆုံမဲ့ချစ်ခင်၍မိမိအားလည်းအသက်တမျှချစ်ခင်ဆုံမဲ့ခဲ့ကြောင်းချစ်ခင်လည်းရှိသောမိမိ၏ရည်စားအားတတ်သည်ဟုဆိုခြင်းမှာကမ္ဘာလောကကြီး၏နိယာမအစဉ်လာတရားမဟုတ်ကြောင်းယောက်ျားများသည်လည်းပစ္စည်းဥစ္စာထက်ချစ်ခင်ခြင်းမေတ္တာကိုစုံမဲ့မြတ်နိုးသူများဖြစ်ကြောင်းယောက်ျားများ၏စိတ်ဓာတ်သည်မေတ္တာတည်းဟုသောအချစ်ပန်းကိုလက်လန်း၍လူကြသောအခါမြေတိအရာကိုများမကြောက်ရာဇဝတ်ပြည့်မှုကိုပမာမထားဘဲထင်မိထင်ရာပြုလုပ်တတ်သည်မှန်တော်လဲမိမိတို့၏အချစ်ပန်းကိုမူတရံကိုမဆိုထားပြီးလက်ဖျားနှင့်မြနာကျင်အောင်မပြုတတ်ကြောင်းမိမိလာရောက်၍အလောင်းကိုတွေ့သောအချိန်မှာချိန်ချက်၍ထားသောအချိန်ထက်အတန်ငယ်မြနောက်ကျ၍သွားကြောင်းများကိုကြုံလဲပဲစီကာပကုံးတစ်ခုမှချန်ဆောင်လဲထူးချေတာဟုဗျချိန်နေတွေပါတွေဘယ်ငါပြီးနေနိုင်မလဲဗျအရေးကြုံတော့တက်လုံကောင်းရမယ်ဆိုမဟုတ်လားဥပုထော့အတတ်နိုင်မှုယူကို့အတွက်အရေးတော့ကျဲရတော့တာပဲအမများတပ်ပုံကြောင့်ပြောသမအောင်ကြားကျင်လာပါပြီဒီတော့တရားသူကြီးနဲ့တကွအစိုးရရှိနေကြီးရဲ့ဝန်းလုံ6ယောက်ရဲ့အခြားဂျူရီလူကြီး3ယောက်ရဲ့တခါတဲ့အခင်းဖြစ်ပွားတဲ့နေရာသွားပြီးကျုပ်တပ်ပုံတစ်တာကိုစားဖွေးတာပဲပြုတ်တွေ့ရလားတွေ့ပေါ့ဗျာပြီးတော့တပ်ပုံတစ်တာထဲမှာတွေ့ရှိတဲ့ကျွဲကော်ဗျာကိုစဲရီစိန်ပြီးကြီးတော့မခင်စိန်ကတုံးပေါ်မှာလဲလို့လူတယောက်ကဓမြောင်ကိုတအားမြောက်ပြီးထိုးမယ်လို့ဟန်ယူနေတဲ့ပုံတခါလဲပေါ်ပြီးလာတာကိုဥပုထော်ရဲ့သူတော်ကောင်းနှစ်ကောင်းမှလည်းဆိုမဟုတ်လားဗျဒါနဲ့ကျုပ်ကိုဒီမှုမှာတရသေးလွတ်လိုက်တာပေါ့ဗျာတရားသူကြီးလည်းအမတန်ဆန်းပြားတဲ့တသက်ခံချက်များနဲ့သူ့ထင်မြင်ချက်များကိုကျုပ်ကိုစင်ရက်ချတဲ့အခါမှာအကျယ်တဝင့်ရေးတာကိုဥပုထော်ရဲ့တတ်တက်လူပါရောဗျရုပ်ထင်တဲ့အတိုင်းပေါ့ဗျာပလိတ်သားတစ်ယောက်ဖြစ်နေတာပေါ့ဗျာဆိုးရတကူကမျက်နှာနေရာဟာတပင့်အုပ်ကအရေးကလေးကွယ်ပြီးကောင်းကောင်းမထင်ရှားဘူးယို့နောက်ဝင်မဲ့သူ့ဝတ်ပုံစားပုံကြည့်ရတာရဲ့ဖနက်ကြီးတွေးရတာရဲ့အစိုးရအဲ့ကြီးပေါ်မှာတက်လက်ရှိတဲ့ဘီဘီဆိုတဲ့တစိုက်ကလေးတွေးရတာရဲ့အားလုံးစုပေါင်းပြီးကြည့်လိုက်ရင်ထင်ရှားတာပဲမဟုတ်လားဗျဟုတ်တော့ဟုတ်ပါရဲ့ဗျလူကိုတတ်အမသိရတာခက်တယ်ဒီတော့လည်းတမျိုးချန်ရတာပေါ့ဗျာကျုံလည်းပဲအမှုကလွတ်သွားသားချင်းစံတော်ရဌာနသွားပြီးလူတတ်မှုမဖြစ်ပွားမီညနေကစင်သူရက်ွက်မင်းကြီးတောင်းနီးမှာ
ဘယ်သူပတ်တရားကြရလဲဆိုတာစုံစမ်းရတာပေါ့ဗျ။အနောက်ကလည်းကျုံမိတ်ဆွေတယောက်ရဲ့တငယ်ချင်းဖြစ်နေတော့စုံစမ်းရတာမခဲရင်မဟုတ်ဒီတော့မှသိရတာကိုဥပုထော်ရဲ့ဒီကောင်ဟာလုပ်ငန်းရဲ့သုံးရက်လောက်ကပဲအလုတ်ကထွက်သွားဆိုဗျ။အကောင်ကအထက်သားလူပုံလူပန်းတဲ့တကွထောက်လန်းတည်ရှိခဲ့ရတယ်။ပြီးတော့သူပြန်ပြီးအပ်တဲ့အင်ကြီးမှာလက်ဝဲမပခုံးကတစိမ့်တစ်ခုပြုတ်ပြီးနေတာသိရတာဝို့ဗျ။လက်စားချခြင်းနဲ့စိတ်ကကျုပ်မှာအမြဲစီးပြီးနေတော့နှိုင်းနှိုင်းချွတ်ချွတ်ရှားဖွေရတာပဲဗျို့တော်လဲတော်တဲ့လူပဲဗျပြီးတော့ဥဖို့ထော်ရဲ့သူ့တက်ပုံကိုတခါရအောင်ရှာဒီကလေးကစပြီးကျုံလဲပဲကျောင်းကထွက်သွားချင်ရသွားရောက်ချင်ရရောက်ပေါက်ချင်ရပေါက်ပြီးဒီကောင်ကိုရှားဖွေခဲ့တာဝို့ဗျအင်းပြောစမ်းမအောင်ဗျဒီလိုနဲ့ကျုံလဲပဲတမျိုးကတမျိုးတရွာဟာတရွာပြောင်းပြီးဒီကောင်ကိုရှာခဲ့နောက်ဆုံးကြတော့မိထိလာနယ်မှာဆက်အင်စပက်တော်ဖြစ်နေတွေ့ရတာကိုဗျနေပါအောင်ခမရအမှုအတွက်နဲ့ပတ်သက်ပြီးဒီကောင်ကိုအစိုးရကရောမလိုက်ဘူးလားဘယ်လိုက်နိုင်မလဲဗျဒီကောင်တက်တယ်ဆိုတာချုပ်တယောက်သာသိတာပဲဗျဒီကောင်ကိုထင်နေဆိုတဲ့အကြောင်းသူတို့ကလည်းချုပ်ကပြောမပြဘူးသူတို့လည်းမသိဘူးချုပ်တယောက်တည်းကြိတ်ပြီးကြံတဲ့အချမ်းစီပေါ့ဗျဒီကောင်နာမည်ကရွှေဖိုးတယ်ဗျမြို့ဆောင်မှာတောက်ရုပ်ကလေးတစ်လုံးကားပြီးနေတာကိုဥပုထော်ရဲ့ဒီတော့ကျုံလဲပဲငါသူ့အိမ်ကိုဘယ်နည်းနဲ့ဝင်ခွင့်ရမှာမလဲလို့ကြံလိုက်ရတာဗျနောက်တော့မှသူ့နဲ့အောက်ကပလိတ်သားတွေပါရင်းနဲ့မရောမလဲပေါင်းတနေ့တော့သူ့အိမ်ကထမင်းချက်တဲ့ကောင်လေးတစ်ယောက်ထွက်သွားလို့ထမင်းချက်တဲ့လူတစ်ယောက်အလိုရှိတဲ့အကြောင်းသိရတာနဲ့ကျုပ်ကိုကျုပ်အညာသားရောင်ဆောင်ပြီးထမင်းချက်အလုတ်ကိုရတာဝို့ဗျကိုရောက်ရောက်ချင်းတခါနဲ့နှံလိုက်မယ်ကြံလိုက်ပါသေးရဲ့။နောက်ပါမဲ့ဒီလိုအရန်လုံးလိုက်မယ်ဆိုရင်ကျုပ်အပေါ်မှာလည်းရာဇဝဲပြည့်မှုမကင်းဘူး။သူလည်းပဲဘယ်အတွက်သူ့ကိုလှုပ်တယ်ဆိုတာမသိဘူး။ဒီတော့လက်စားချေရချိုးလဲမနှက်ဘူးမဟုတ်လား ဝိုးထော်ရဲ့။ဟုတ်ပါပဲရဲ့ဗျာ။ကျုပ်ကြံကဒီကောင်ကြီးမသိခင်သူအမှန်တကယ်ဆိုတာကျုပ်ကိုယ်တိုင်ဒိဋ္ဌအမှန်ကိုသိရအောင်လဲစမ်းကျင်နေတာဝိုးဗျာ။မမတော်ရှိမတော်ရှိဆိုသလိုဘယ်အရာမျိုးမဆိုစူးစမ်းဆင်ခြင်ပြီးမှလောက်ရမယ်ဆိုမဟုတ်လားဗျလူတယောက်ဟာမလောက်ရဘဲနဲ့တမင်တက်တက်ခံရမယ်ဆိုရင်တရားရရောက်ပါအောင်မလားဗျဒီလိုဆိုရင်ဘယ်မှာတရားမလဲဗျမှန်မိတယ်မှန်မိတယ်ကျုပ်ကစိုးရယ်မိုက်တယ်ဆိုပေမဲ့အကြောင်းမဲ့တက်တက်ဆိုရင်လူတယောက်ကိုလက်ဖျားနဲ့မြမထီဘူးဗျအဲ့ဒါနဲ့ပြောအောင်မယ်သူ့အိမ်ကိုရောက်လို့တလားလောက်ရှိတော့သူကလည်းကျုပ်ကိုအတော်ခင်မင်မုံရတယ်ဗျကျုပ်ကလည်းသူ့အကြိုက်ကိုလိုက်ပြောထမင်းဟင်းချက်ပြုတ်တဲ့နေရာဝကြီးဝငယ်ပြူတဲ့နေရာမှာတခုမျှမလစ်လက်ရအောင်ဆောင်ရွက်လုပ်ကင်ခဲ့တာကိုဥပုထော်ရဲ့ပြီးတော့မှတစအယုံသွင်းပြီးတနေ့တော့ကျုပ်ကိုယ်တိုင်ကျုပ်တည်တဲ့မခင်စိန်နဲ့တူအောင်စင်သူတည်တဲ့ခမာဝတ်တဲ့ဆူလက်တီလုံးကြီးအပြာနုရောင်ကလေးကိုဝတ်ပေါ်အင်းကြီးအဖြူကလေးကိုသွေးနဲ့တူအောင်ပန်းစီတွေဆိုးသပင်ပုံကိုတက်ပြီးတနက်ခမ်းလေးဖုံဖုံလင်းရှင်ဝမှာဓမြောင်ကြီးတန်းလန်းဖြစ်အောင်ကျိုးနဲ့ညှက်ပြီးတိုက်နေဘေးကအကြီးပြင်ကလေးပေါ်တက်ပြီးကိုယောင်ပြလာပေါ့ဗျတန်လန်းတက်နေတဲ့လူပါပဲဗျမောင်ရွှေဖိုးကလူပြိုကြီးကိုဗျအိမ်မှာတောက်တုံမရခိုင်းစေဖို့အကောင်လေးတယောက်ရဲ့ကျုပ်ရဲ့သူ့ရဲ့ဒီသုံးယောက်ပဲရှိတယ်ဒီကနေ့ဟာအိမ်မှာကောင်လေးလည်းမရှိဘူးကျုံလည်းပဲစောစောကလေးကညံစင်ပြီးပွဲကြည့်သွားအောင်မယ်လို့သူ့စီမှာခွန်တောင်းပြီးထွက်ခဲ့တာဝို့ဗျဒီညဟာလာစမ်းရှိရနေ့ညဗျကျုပ်တိတ်တိတ်ချာချာမှတ်မိတယ်လာကလေးကလည်းတာလိုက်တာထိန်လို့ဒီလိုသူ့ကိုချောက်တော့သူလည်းပဲကျုပ်ကိုတကယ်မကောင်းဆိုးဝါးထင်ပြီးဒီအကောင်မကတလောက်ကြောင်လာပြီးချောက်နေရသေးလားဟင်နင်းကနှစ်ခါပြန်သေးခြင်းသေးတော့လေသူပြီးသူခါရရခြောက်လုံးမျိုးတနက်နဲ့ဆွဲပြီးပြစ်တာကိုဥပိုးထော်ရဲ့ခမရောမထီဘူးလားဘယ်ရထိရမလဲဗျသူတနက်ကရာနှောင့်တွေကျုပ်ကစောစောကလေးကခိုးပြီးထုတ်ထားတာပဲတဲလဲညံများတဲ့လူဗျာနောက်တစ်နေ့ညကျတော့ကျုံလည်းပဲပြင်စင်စရာရှိတာကိုပြင်ဆင်ပြီးသူ့အရိတ်ခဲကိုကြည့်နေတာဝိုးဗျသူကကျုပ်ကိုနောက်ဖေးရမကြည့်ပြင်ကလေးမှာတဲရရှိတဲ့အကြောင်းကိုပြောတော့ကျုပ်ကမဟုတ်တာဆရာဒါမျိုးတွေကိုကျွန်တော်နည်းနည်းမြတ်မှကြောက်ပါဘူးလို့ပြောပြီးသူလည်းပဲ
ဒီညမှာကောင်းကောင်းမအိပ်နိုင်ပါဘူးကျုံလည်းပဲစောင့်နေကြတာနှစ်နာရီကျော်လောက်ရှိတော့သူအိပ်တဲ့အခန်းကပြတင်းပေါက်ကိုအပြင်ကဖွင့်ပြီးဝင်သူကရင်နာရောက်တော့ကျုံလည်းပဲတက်ရမှာကိုဝမ်းတာလုံးလို့မိရောင်ကလေးခတ်မိမိမှာသူမျက်နှာကိုစိုက်ပြီးကြည့်နေမိတာကျုပ်စိတ်တင်ဖြစ်ဆယ်မိနစ်လောက်ကြာလိမ့်မယ်ထင်တယ်ဦးဘိုးထော်ရဲ့ပြီးတော့မှပြတင်းပေါက်တကားတွေလုံအောင်ပိတ်မိုင်ကမီးစာထုတ်ပြီးသူပခေါင်းကိုပုတ်နှိုးတာဝေါ့ဗျဒီတော့မှသူလည်းအဲ့မုံစုံမွားနဲ့အဲ့ရာထားပြီးဟေးဘိုးတာလားအလန်တကြားကွယ်ပါလဲဟဲ့ကောင်ငါမျက်နှာတူတူချာချာကြည့်စမ်းဘသူလဲလို့ဟဲ့ကောင်ဘိုးတာမင်းယူသလားအိုးမင်းယူသလားငါယူသလားဆိုတာသိရပါလိမ့်မယ်ဒီကနေ့ညတော့မင်းတေဘိုးတာပြင်ပြီးတော့တက်ရလိမ့်မယ်ငါ့ကိုမင်းအဟောက်မသိဘူးလားအဟောက်ပြောတာလားမင်းနာမည်ဘိုးတာပဲဘိုးတာပေါ့တနက်တွေပါရစမ်းမနေနဲ့တနက်ကဟောဒီမှာဘိုးတာဆိုတာငါနာမည်ရင်းမဟုတ်ဘူးနာမည်ရင်းကမောင်စိမ်မန်နဲ့နားလည်ရလားဟဲ့ဘယ်နဲ့ကွယ်ငါရေးစားလဲတက်သေးတယ်ငါ့ကိုလည်းကျိုးပေးအောင်လုပ်ခဲ့သေးတယ်လက်ဝတ်လက်စားတွေလည်းယူပြီးသွားသေးတယ်ဒီတသက်ဘယ်မှာမေ့နိုင်မှမလဲရွှေဖိုးရဲ့ဒီတော့မှဒီကောင်ကအရင်ကဖြစ်ဖြစ်တွေပြန်သတိရပြီးတောင်းမန်တာကိုဥပုထော်ရဲ့ကျုံလည်းပဲအိတ်ထဲကအစိပ်ပလင်းရဲ့တမြောင်းရဲ့ခြောက်လုံးမျိုးတစ်နက်ရဲ့ပြပြီးထဲ့ရွှေဖို့မင်းမလှုံနဲ့နေရကအနေကလေးမြချွတ်မှမကြမ်းနဲ့မင်းအောင်းနောက်တွေကိုထုတ်လိုက်မယ်နားလည်လားတန်ကန်းအချိန်လည်းမရှိဘူးဒီတန်းမူတွေကစိုက်တာရွေးပြီးတော့အစိပ်နဲ့ပဲတည်ကျင်သလားတမြောင်းနဲ့ပဲတည်ကျင်သလားတနက်နဲ့ပဲတည်ကျင်သလားလို့မေးတော့သူလည်းပဲတောင်းမန်လို့မရမှန်းသိတဲ့အတွက်ကျုပ်ကိုကင်မဲကျန်တော်ဘူးဗျ။ဘာရမလဲဗျ။ကျုပ်ကဥပိသားပေါ့။သူထားတဲ့ခါမှာရင်ဝတ်မှာဓမြောင်နဲ့မထိတထိလေးစွပြီးပြန်ထန်ခိုင်း။အခုပြောတဲ့သုံးမျိုးကိုအရွေးခိုင်းတာပေါ့လေ။သူလည်းပဲရောက်မပေါ်လေတော့အစိမ့်နဲ့ပဲသေပါတော့မယ်လို့ပြောတာကိုဥပုထော်ရဲ့။ဒီတော့မှကျုံလည်းပဲသူ့ပစ္စည်းရှိသမျှကိုတောင်းတော့လာလာဘက်ကင်စိန်ဝတ်သွားတဲ့စိန်နဲ့ရွှေရည်လေးဟာတချို့တဝက်တွေ့ရသေးတာဝို့ဗျအားလုံးပြီးတော့မှလမ်းမျိုးတမြောင်နဲ့ထောက်ထားပြီးအစက်ကြီးကိုကိုအောင်အတော့ခိုင်းကလက်ထိုင်မွားဆောင်ပြီးကြည့်နေခဲ့9မိနစ်လောက်တာကြာတယ်တကယ်တမ်းဥပုထော်ရဲ့ဒီကောက်မျက်နှာကြီးဟာငကူကဆူဆူပုံမှာဖြစ်သွားလိုက်တာဗျတုတ်ဖြစ်ကျွတ်တက်မှမမနိုင်ပါဘူးဗျအခုပြောရင်းဆိုရင်တောင်မြင်အောင်ပါသေးရဲ့ဒီတော့မှကျုံလည်းပဲထင်အောင်ထင်မှားဖြစ်အောင်အလောင်းကိုတည်တည်ချာချာပြင်တနက်ကိုလည်းနေရာတကျပြန်ထားရင်ဝါမှာဓမြောင်ဆိုင်ပြီးထားခဲ့တာဝို့ဗျ။အော်အရင်တလုံးကကြားလိုက်မိတယ်ဗျ။အစ်စ်ပေါ့ဗျာ။ဒီဟာကျုံလက်ချက်ပေါ့။အိနီယာတို့ရောက်ပြန်ရင်အချင်းသမားမောင်စိမ့်မှာအယမနာချောင်းဆိုးရည်လာပြီးတော့သွေးအနှဲငယ်အံပြီးနောက်ဥဖို့ထော်ရည်ကျုပ်လည်းပဲစကားပြောနေတာမောလာပြီ။ဒါပါပဲဗျာ။ဒီကောင်ကိုတက်ပြီးကျုပ်လည်းပဲအခြေမပြတ်သူ့အိမ်မှာဆက်ပြီးဆယ်ရက်နေခဲ့သေးတယ်။တုပ်အပေါ်မှာတစုံတစမျှပလိတ်ကမထင်ခဲ့ပေဘူးဗျ။တုတ်တဲ့ကိုင်းတဲ့နေရာမှာလည်းကျုပ်ကစစ်စစ်ဆက်ဆက်လှုပ်ခဲ့တာဟုတ်ဗျ။ထင်စရာအကြောင်းမရှိပေဘူး။အားလုံးကိစ္စချောတော့မှကျုပ်လည်းပဲထွက်ခဲ့။တခါရန်ကုန်ရောက်လာပြီးကိုင်းနှမ်းမှာလူတယောက်ကိုဓာတ်နဲ့ထိုးတဲ့အမှုနဲ့ဒီထောင်ကိုရောက်ခဲ့တာကိုဥပုထော်ရဲ့ကဲပြောရင်းဆိုရင်မောလာပါပြီဗျာ။နာရီပိုင်းလောက်သာကြာမှာတော့လေ။ဒီတော့ကျုပ်ယခုပြောခဲ့တဲ့အတိုင်းဒီပစ္စည်းစုကိုခမားကိုယ်တိုင်ထူဖော်ပြီးတဝက်ကိုကုသိုလ်ကောင်းမှုပြုမခင်စိန်နဲ့ကျုပ်တို့အမျှတန်းဝေကျန်တဲ့တဝက်ကိုတော့ခမားသဘောတိုင်းမှာပဲဗျာ။ကောင်းပါပြီကိုစိန်မန်။စိတ်သာချပါခမားပြောတဲ့အတိုင်းတသူဝေမတိန်အောင်ကျုပ်ဆောင်ရွက်ပါမယ်ဗျ။တကုံမကစင်းနံပါတ်93 1928မေလ